ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့မိခင်ဖြစ်သူရဲ့အတွက်ဝယ်ပေးထားတဲ့အင်္ဂလိပ်ချိတ်ပိတ်ခံရရကြောင်းအသိပေးလာတယ်တရုတ်ဆောင်ရက်ဆဲရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်ရက်ဆဲကတော့အမှန်တရားကိုချစ်မြတ်လို့သူတအူးဖြစ်ပြီးဒီမိုကရေစီကိုလှလာသူတအူးလည်းဖြစ်တာကြောင့်အာဏာရှင်ကိုတွန်းလှန်ဖို့စူးစမ်းနေတဲ့လူပ
နေတဲ့အခြေအနေတွေကိုနိုင်ငံပေါင်းစုံကလူတွေသိရှိအောင်ပြောပြပေးနေတာလည်းတွေ့ရပါတယ်။ဒီလိုမျိုးစစ်ကောင်စီကိုဖျောက်ချဖို့နှီးမျိုးစုံနဲ့တော်လှန်ဖို့ကြိုးစားနေတဲ့ရက်ဆဲကိုတော့ပုံမှန်905ကကြီးနဲ့တရားစွဲဆိုထားပြီးလက်ရှိအချိန်မှာတော့မိသားစုနဲ့အိမ်ကိုပစ်ပြီးဘေးကင်းရာကိုထွက်ပြေးတိမ်းရှောင်နေရတာလည်းဖြစ်ပါတယ်။သူတင်းဆောင်နေတဲ့အချိန်တွင်မှာပဲမိခင်ဖြစ်သူကွယ်လွန်သွားခဲ့တာတောင်လိုက်ပါပို့ဆောင်ခွင့်နဲ့နောက်ဆုံးအချိန်ကြောခွင့်မရခဲ့လိုက်တာလည်းဖြစ်ပါတယ်ဒီနေ့လေးမှာတော့အဆိုတော်ရက်ဆဲကသူ့ရဲ့နိုင်ငံရေးလှုပ်ရှားမှုတွေဟာ Facebook မှာ follower ရှာတာမဟုတ်ဘူးဆိုတဲ့အကြောင်းကိုပြသစွာပြောလာခဲ့တာဖြစ်ပါတယ်ရက်ဆဲကမင်းကနိုင်ငံရေးလှုပ်တော့ follower တိုးတာပေါ့တဲ့မင်းမေမလို့နိုင်ငံရေးလှုပ်နေတာမဟုတ်ဘူးနိုင်ငံအရေးမို့လှုပ်နေရတာဟိနိုင်ငံရေးအကြောင်းလဲနားမလဲဘူးနိုင်ငံရေးသမားတွေလိုထက်ထက်ဝင်ဝင်တသက်လုံးလှုပ်ခဲ့တာမဟုတ်ဘူးတော်လှန်ရေးအောင်ပြီးရင်လဲဆက်လုပ်နေမှာမဟုတ်ဘူးအခုကမလုပ်လို့မရမပြောလို့မရမပါလို့မရတဲ့တိုင်းပြည်လုံးအရေးမို့လို့ပါနေရတာဆိုရှယ်မီဒီယာပေါ်ကစောက်ရင်းမပါတဲ့ followers တွေကိုပါလို့ရမှာလေငါက follower တွေတယောက်မှမကြံတော့မှတော်လှန်ရေးအောင်မြင်မယ်ဆိုလဲဒဲလဲပြီးမယ် followers တွေကမင်းတို့တွေအတွက်အလောက်တောင်အရေးပါနေရင်တော်လည်ရေးကာလမှာအမေအဖွာ best friend အရင်ကြီးတွေအကုန်လုံးတန်းစီပြီးတော့ဆုံးရှုံးထားတာတောင်အတုပလိုက်ပို့ခွင့်မရခဲ့ဘူးအမေနာမည်နဲ့ကတော့ထားတဲ့အိမ်လေးမိအလိုးတွေကချိတ်ပိတ်သွားပြီအမျိုးအရင်းတွေရောအနုပညာအတိုင်းဝိုင်းကားပါသူတို့ကိုထိမှဆိုလို့ vibe call လောက်တာခံနေရတဲ့ဘဝ February တရက်ကလေးကမြမပြည်တဲကအနုပညာအလုံးမှန်သမျှအကုန်ရက်ခဲ့တာတော်လည်ရေးအတွက်ကလွဲရင် follower နဲ့လှုပ်ရှားတဲ့ကြော်ညာတခုမှမရှိခဲ့ဘူးအာမခံနေဒီအချိန်မှာအချင်းချင်းသွေးစည်းရအောင်မမအားလာကဘုံရန်သူပါမအားလာနဲ့မိစ္ဆာတတိုင်းမရှိမှတိုင်းပြည်အမြန်အေးချမ်းမှာပါကျွန်တော်တို့မှကျွန်တော်တို့ပဲရှိတာပါဆိုပြီးပြောလာခဲ့တာဖြစ်ပါတယ်ရက်ဆဲကတော့အမေတခုသားတခုလည်းရှိတဲ့ဘဝကနေမိခင်ကွယ်လွန်သွားတဲ့အတွက်မိခင်ရဲ့နောက်ဆုံးခီးကိုတောင်လိုက်ပါပို့ဆောင်ခွင့်မရှိအောင်ကိုနိုင်ငံရေးလှုပ်ရှားမှုတွေဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ရက်ဆဲကိုချက်တဲ့ပြည်သက်တွေကတော့ရက်ဆဲရဲ့ခံယူချက်နဲ့ယက်တီချက်တွေကိုလေးစားမှုရှိပြီးသားပဲဖြစ်ပါတယ်။